ISB မြန်မာရဲ့ဒီတပတ်မြင်ကွင်းကျယ်မှတ်စုမှာတော့ကပြင်ရန်ဝင်းကနေနှစ်ဖက်တစ်ခါစာဖတ်သူတွေကိုဖြန့်ဝေနေတဲ့ insight email မှာပါဝင်တဲ့မြန်မာအရေး data တွင်းတုံ့ပြန်မှုချိန်ခွင်ရှာအကြောင်းအရာတွေကိုအချက်အလက်တွေအခြေပြုပိုင်းခြားပြီးတော့တင်ဆက်ထားပါတယ်ရှင်ဒီတစ်ပတ်မှာတော့ ISV မြန်မာရဲ့ကပြင်ရဝန်းကနေနှစ်ပတ်တကာစာဖတ်သူတွေကိုဖြန့်ဝေနေတဲ့ insight email မှာပါဝင်တဲ့မြန်မာအရေးဒေတာတွင်းတုံ့ပြန်မှုချိန်ခွင်ရှာအကြောင်းအရာတွေကိုတင်ပြသွားမှာပါတရုတ်ထူးကိုယ်စားလှယ်တင့်ရှီကျောင်းရဲ့ခရီးစဉ်နောက်ပိုင်းနေပြည်တော်မှာတန်တမန်တွေအဝင်ထွက်ခက်စိတ်စိတ်ရှိလာပါတယ်ပြီးခဲ့တဲ့ match လာမှာ United ပြည်နယ် Community Party အတွင်ရမှု Mr. Wan နဲ့နေပြည်တော်ကိုလာရောက်ခဲ့ပါတယ်ဒီခရီးစဉ်မှာစီဝါရေးဆိုင်ရာသဘောတူစာချုပ်တချို့လက်မှတ်ရေးထိုးခဲ့ပါတယ်။ဒါအပြင်ဧပြီလလယ်မှာလည်းတရုတ်ကွန်မြူနတီပါတီနိုင်ငံတကာဆက်ဆံရေးဌာနကညွှန်ကြားရေးမှူးချုပ်မစ္စတာဖန်ရှုပင်နေပြည်တော်ကိုလာခဲ့ပါသေးတယ်။လေးရတာခီးစဉ်တွင်မှာဦးတန်းရွှေ၊ဦးသိန်းစိန်တို့နဲ့ပါတွေ့ဆုံခဲ့တယ်လို့သတင်းထွက်ခဲ့ပါတယ်ဧပြီလနောက်ပိုင်းမှာထိုင်းဒူးဝင်ကြီးချုပ်နဲ့ကုလအထွေထွေအတွင်ရမှုချုပ်အောင်တို့နေပြည်တော်ကိုလာရောက်ခဲ့ပါတယ်။ထိုင်းဒုတိယဝင်ကြီးချုပ်နဲ့နိုင်ငံသားရေးဝင်ကြီးဖြစ်သူမစ္စတာတွန်ပရာမူဝီနိုင်တို့နေပြည်တော်မှာစစ်ကောင်စီဥက္ကဋ္ဌနဲ့တွေ့ခဲ့ပါတယ်။ဒါ့အပြင်မြမအရေးဆိုင်ရာထိုင်းအထူးတန်မစ်ပေါ်လင်းလည်းအတူပါတာပါ။နေဆက်ဖြတ်ကျော်မိကုန်းဝင်ညဉ့်ညံတာပူပေါင်းတိုက်ဖြတ်ရေးနဲ့နေဆက်ဒေတာတည်ငြိမ်ရေးအတွက်ဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ဆွေးနွေးမှုကတိထက်လဲကျယ်ပြန့်နိုင်ပါတယ်။တဖက်မှာလည်းကုလအထွေထွေအတွင်ရမှုချုပ်ဟောင်းမစ္စတာပန်ဂီမွန်ဟာဒီအယ်တာအဖွဲ့ရဲ့ဒုတိယဥက္ကဋ္ဌအဖြစ်နေပြည်တော်ကိုရုတ်တရက်ရောက်လာပါတယ်။စစ်ကောင်စီဥက္ကဋ္ဌနဲ့သာမကတမရဟောင်းဦးသိန်းစိန်နဲ့လည်းတွေ့ဆုံခဲ့ပါတယ်။ဒါ့ပေမဲ့ဒေါအောင်ဆန်းစုကြည်နဲ့တော့တွေ့ခွင့်မရခဲ့ပါဘူး။အိန္ဒိယအစိုးရကဦးဆောင်ပြီးမြမအကြက်တဲ့ဖြည့်ရှင်ရေးအလွတ်တဘောအစည်းအဝေးတရက်ကိုဧပြီလနောက်ဆုံးပတ်ထဲမှာလုပ်ခဲ့ပါတယ်။နယူးဒယ်လီမြို့မှာကျင်းပတဲ့ Track 1.5 အစည်းအဝေးမှာအစိုးရနဲ့ပြင်ပပညာရှင်တွေပါဝင်ဆွေးနွေးကြပါတယ်။ဒီအလွတ်တဘောအစည်းအဝေးမှာထိုင်း၊အင်ဒိုနီးရှား၊လာအို၊ကမ္ဘောဒီးယား၊အိန္ဒိယနဲ့တရုတ်ကကိုယ်စားလှယ်တွေတက်ရောက်ခဲ့ပါတယ်။မြန်မာအရေးအတွက်ထိုင်းအစိုးရကဦးဆောင်တဲ့ Track 1.5 အစည်းအဝေးတရက်ကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလကတန်ကောင်းမြို့မှာလုပ်ခဲ့ပါသေးတယ်။ဒီအခြေအနေတွေကိုကြည့်ရင်မြန်မာအရေးကင်တွေရမှာတရုတ်ပါဝင်ဒေတာတွင်းနိုင်ငံတွေကတုံ့ပြန်မှုချိန်ခွင်ရှာလှုပ်ပြီးလားလို့မေးရမှာပါဘလို့ပဲဖြစ်ဖြစ်မြန်မာလူထုရဲ့အတန်ကိုနားထောင်ပြီးချိတ်ဆက်ဆောင်ရွက်နိုင်မှာအကြက်တဲကိုအပြေရှာနိုင်မှာဖြစ်ပါတယ်